လက်ဆောင်မှုနဲ့ပတ်သက်လို့လူတွေကမကြိုက်ကြပါဘူး။နော်နိုင်ငံတော်ကလည်းမကြိုက်ဘူး။ကျန်တဲ့လူတွေကလည်းမကြိုက်ကြပါဘူး။ဘူးမှလည်းမကြိုက်ကြပါဘူး။အဲတော့ဒီအာဂိလက်ဆောင်မှုနဲ့ပတ်သက်လို့နော်ပေါ့ပြောက်အောင်တော့調査မှာ။နော်調査ကြပါမယ်။ဟုတ်လား။အဲတော့調査မယ်ဆိုလို့ရှိရင်အဲဒီ調査တာကိုအတိမတ်တူတယ်ဆိုရင်တော့ခုနအဆင့်နေတက်လာပါဘူး။ဟုတ်လား။ဒါလိုပဲပြောလို့ရမှာ။အဲဒီအဆင့်နေကတော့ဒိုးရှိရပေးတာလည်းမဟုတ်ဘူး။အဲကြောင့်သူတို့ရဲ့ယူဆချက်ပါပဲ။ဟုတ်လား။ဒါဒီဘက်ကတော့ဖြစ်အောင်လုပ်မယ်လို့လုပ်ပြောထားပြီးသားပဲ။နော်။